မင်္ဂလာညချမ်းလေးပါခင်ဗျာဒီကနေ့ညတင်ဆက်ပေးမယ့်စာတန်းလေးကတော့စာရေးသူရှင်မင်းကံဘလူရှင်းသားထားတဲ့ဘွားမဲ့စိမ့်နဲ့စိတ်ချမ်းလူချမ်းမိချမ်းဆိုတဲ့ဇလန်းကောင်းလေးတစ်ပုဒ်ကိုပြောပြတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာနားဆင်ခံစားပေးကြပါအောင်ခင်ဗျာမိချော့ဟဲ့မိချော့ရှင်းမေညီအတံပဲကြားရတယ်အေးလူကဘယ်ဟိုရောက်နေတာတော့မိချောရဲ့လာပါပြီအမေရဲ့ကျုပ်အိမ်နောက်ပြီးမှရောက်နေလို့ပါတော့ညီကအိမ်နောက်ပြီးမှဘာသွားလုပ်နေတာတော့ဘာလုပ်ရမှာတော့အမေကလည်းကျုပ်အပင်လေးတွေရေနှောင်းနေတာပေါ့အေးအေးအဲ့ဒါဆိုရင်အခုဒီကိုလာခဲ့အောင်မိချောဆိုတဲ့အပြိုပြန်းအရွယ်ကောင်းမလေးတဦးဒီရေခွက်ကိုကင်ပြီးတော့မိခင်ဖြစ်သူရှိတဲ့မိဖို့တဲကိုရောက်လာခဲ့ပါတယ်ရော့အမေရော့ဒီပတ်စံကိုယူလိုက်အဲ့ဒီပတ်စံနဲ့ကိုဝါတုတ်စီကဝတ်သားတွေသွားပြီးတော့ယူလာခဲ့အမေမနေ့ကသူ့စီဝတ်သားယူမယ်ဆိုတာပြောထားခဲ့ပြီးသွားပြီဟာအမေကလည်းဘာအမေကလည်းတော့ညီကိုဒါလေးခိုင်တာကိုဘလို့ဖြစ်နေတာလဲမိချောရဲ့ဟင်းအဲ့ဒါတွေကြုံမကန်ကျင်ပါဘူးအမေရာနောက်ပြီးတော့ကြုံစားလည်းမစားချင်ဘူးဟဲ့အဲ့ဒါတွေနင့်ကိုစားခိုင်းနေတာမှမဟုတ်တာပဲမနေ့ကသူ့ကိုငါပြောထားတယ်။ကြီးကငွေပေးပြီးတော့ယူလာခဲ့ုံနဲ့မှမိချောရဲ့မတည်ဘူးအမေရ။ကျုပ်ကိုတခြားအရာပဲခိုင်းစမ်းပါအာ။ကျုပ်အဲ့ဒီအသားတွေကိုလေ၊ကင်လဲမကင်ချင်လို့ပါတော့။မိချောကမိခင်ဖြစ်သူခိုင်းတာကိုအထင်းကိုမှငင်းဆန်နေတယ်။တမီးဖြစ်သူမိချောအကြောင်းကိုသိလိုက်တဲ့မိချောအမေမှတက်ပြင်းကိုခင်းကနေချလိုက်ပါတယ်။အေးပါဟဲ့။ငါမားပါတယ်မိချောရဲ့။ငါပဲမားပါတယ်။နေနေသမဲအိုးကိုသာညီကြည့်ထားလိုက်တော့ငါပဲသွားလိုက်တော့မယ်။မဟုတ်ရင်နင့်အဖေနဲ့နင့်အကိုလည်းလေနေ့လေစားတော့မှစားကြမှာမဟုတ်တော့ဘူး။မိချောရဲ့အမေမဖော်တော့ပြောပြီးတော့မိဖို့တဲမှာထွက်သွားပါတော့တယ်။ကိုကျော်ထူဘာတော့ဘာကမှလဲတော်သမီးမိချောအကြောင်းပြောမလို့လေ။ငါသမီးမိချောကဘာဖြစ်နေလို့တော့ဟာ။ဘာဖြစ်ရမှာလဲ။တနေ့ကကိုဝါတုတ်စီကအသားသွားပြီးတော့ယူခိုင်းတာကိုဘတော်မှပြောလို့မရဘူးတော်ရဲ့ဒီကလေးမကအသားဟင်းမစားတာထားဆက်မှာတော့အခုဟာကလေအဲ့အသားတွေကိုသူ့လက်ကမကင်နိုင်ဖြစ်နေတာတော်တော်ကောင်မှထူးဆန်းနေတယ်တော့ဒါကတော့ကွာသူ့စိတ်နဲ့သူ့ပေါ်မိမရဲ့မင်းမလဲသူမလုပ်ချင်တာကိုအတင်းမခိုင်းနဲ့လေကွာမိချောကကြုံမွေးထားတဲ့သမီးပါတော့ငငယ်ကလေးကအသားဆိုပါကြွကြွမစားတဲ့ကလေးမှပဲအသားစိမ့်ငါးစိမ့်တောင်မှလက်နဲ့မကန့်ကျင်ဘူးဆိုတော့အတော့ကူမှထုတယ်ကိုချော်ထုရဲ့ဘာအများထုလို့တုံးကွာမင်းရလေတော့သမီးတစ်ခါတလေပြောတယ်လေတော်တို့ကျုပ်တို့အသားဟင်းစားရင်တောင်မှအမေတို့ဟင်းတွေတက်နိုင်ရင်ရှော့ပြီးတော့စားကြသမှာမဟုတ်ရင်ကျုပ်လိုကြုံရလိမ့်မယ်တဲ့ဆိုပြီးသူပြောတတ်တယ်လေမင်းပြောမှလည်းငါလည်းအတိအချာစဉ်းစားမိတယ်ငါသမီးမိချောကထုတော်ထုနေတယ်ဟာအေးလေအဲ့ဒါကိုကျုပ်ကပြောနေတာအခုကျုပ်စဉ်းစားမိတာတခုရှိတယ်။ဘာကိုစဉ်းစားမိတာလဲကွာ။ဘာလဲဆိုတော့လေကျုပ်တို့ဘေးရွာကဘွားမဲ့စိန်စီမှာတော့သမီးကိုသွားပြီးတော့ပြလိုက်မယ်လေ။အဲ့ဒါမှမိချောဘာဖြစ်နေတယ်ဆိုတာဘွားမဲ့စိန်ကသိမှာပေါ့။ဟောဘွားမဲ့စိန်သိရင်ကျုပ်တို့လည်းသိပြီပေါ့တော့။အေးမင်းအကြံကမစိုးဘူးမိမရဲ့။ဟုတ်တယ်နော်။ကျုပ်အကြံကိုအမြန်ဆုံးအကောင့်တွေပေါ်မှာဖြစ်တော်မယ်။မဟုတ်ရင်တော့တော့သမီးမိချောကလေနားလေရအတော်ခတ်တယ်တော်ရေအေးအေးမင်းတင့်တယ်လို့သာလောက်တော့ကွာမိချောရဲ့မိဘအတွေကလည်းမိချောကိုဘွားမဲ့စိန်နဲ့တွေ့ပြီးဖို့စီစဉ်ကြပါတော့တယ်ဒီမိုးကလည်းအတော်ကောင်မှသဲနေပါလားတဝေါဟောနဲ့ရွာချနေတဲ့မိုးကိုကြည့်ရင်လည်းဘွားမဲ့စိန်မှပြောလိုက်ပါတယ်အမေရေအောက်ထပ်မိဖို့တင်မှာဒေါ်ဝင်းကလှမ်းပြီးတော့ခေါ်တဲ့အခါမှာเอ้มีวินပြောทําไมซ้าတော့မလားซ้าရင်จုတ်တခါတည်းခူးလာပေးခဲ့မယ်လေမซ้าသေးပါဘူးเอ้ဟုတ်ပြီအမေအဲ့ဒါဆိုရင်จုတ်အလုတ်ကပြီးပြီမလို့မိုးရေထွက်ပြီးတော့ချိုးလိုက်အောင်ပဲဖျားနေပါအောင်မယ်เอ้မိုးကအတော့ကူမှာတဲနေတာလီလဲပါတော့အေးမယ်မိဝင်းရဲ့
ချုပ်ကမီးပို့တဲ့နေရာတော့ချွေးပြန့်နေတာအမေရဲ့မချပါဘူးခဏလေးပါမိုးကြွားဒီမှာလေးပါတာကြောင့်ကွက်ပြစ်နေရာမှာမိုးကဆင်းနေလို့ဝါးမဲ့စိမ့်နဲ့နန်းကြိုင်တို့မီးအပေါ်မှာအိမ်အပေါ်မှာထိုင်းနေကြပါတယ်ဒဝင်းကတော့မိုးကြွားထဲမှာထွက်ပြီးတော့ရေချိုးတော့တယ်ပဝန်းကျင်တစ်ခုလုံးမှောင်ရိပ်ကြပြီးတော့သဲထန်နေတဲ့မိုးကိုဝါးမဲ့စိမ့်မှာငဲပြီးတော့ကြည်ရင်နဲ့သူ့ရဲ့ဆက်လက်ကြီးကိုဖွာရှိုက်လို့နေခဲ့ပါတယ်နောက်တစ်နေ့နေလေခင်အချိန်မှာတော့ဝါးမဲ့စိမ့်ရှိပါသလားရှင်ထော်တော့ခြံအပြင်မှာအတန်ကြောင့်ပဲကော့ပြစ်အခင်မှာထိုင်းနေတဲ့တော်ဝင်းတယောက်မှာခြံဝါကိုထပါပါတယ်ဘယ်သူများပါလဲဒါဝါးမဲ့စိမ့်ရဲ့အိမ်လားညီမဟုတ်ပါတယ်ရှင်ဩအမားတို့ကဘေးရွာကပါဝါးမဲ့စိမ့်နဲ့တွေ့ကျင်လို့ရှောက်လာတာပါညီမရဲ့ဟုတ်ကဲ့အမေရှိပါတယ်ရှင်ဝင်ခဲ့ကြပါပါမိဖြစ်ဟန်တူတဲ့အဲ့တဲ့နှစ်ယောက်ကိုတော်ဝင်းကခြံတကားဖွင့်ပေးလိုက်ပြီးတော့ဝင်လာစီတယ်ဝါးမဲ့စိမ့်ကတော့ကွက်ပြစ်မှာထိုင်းနေပါတယ်လာကြကွယ်ထိုင်းကြပါဟုတ်ကဲ့ထိုတို့ပြောဆိုပြီးတော့ကွက်ပြစ်မှာဝင်ထိုင်ကြတယ်အဲ့တဲ့များကိုဝါးမဲ့စိမ့်ကအသေးအချာကြည့်လိုက်ပါတယ်ဝါးကဝါးမဲ့စိမ့်ပါဒီကတူမကြီးတို့ကဘသူတွေများလဲကွကျုပ်တို့ကသားမိတွေပါပွားရဲ့ဘွားကိုလည်းတွေ့ဘူးပါတယ်အခုလို့တော့စကားမပြောဘူးပါဘူးထို့တို့ဆိုတဲ့အခါမှာဘွားမဲ့စိနားထောင်လို့နေခဲ့တယ်ဆက်ပြီးတော့လဲဒါကတော့ကျုပ်သမီးမိချောလို့ခေါ်ပါတယ်ကျုပ်တို့ကရွာသိရွာကလာခဲ့ကြတာပါဩအေးဒါနဲ့ဘာအရေးများရှိလို့ရှောက်လာကြတာလဲအေးအရေးကတော့ကျုပ်သမီးအကြောင်းပါပဲဘွားရဲ့ထို့တို့ပြောဆိုတဲ့အခါမှာသမီးဖြစ်သူမိချောကမိခင်ဖြစ်သူကိုကြည့်လိုက်ပါတယ်ဘွားမဲ့စိန်ကလည်းသားအမိနှစ်ယောက်အခြေအနေကိုကြည့်နေခဲ့ပါတော့တယ်မိချောအမိကပဲဆက်လက်ပြီးတော့ဒီကလေးမကကျုပ်တို့မေးရင်မဖြေတာနဲ့ပဲဘွားစီကိုခေါ်လာခဲ့တာဟေးအမေညီအသာငိမ့်နေစမှာမိချောရဲ့ဒီလိုပါဘွားရဲ့ကျုပ်တို့သမီးကလူမန်းတိတက်စာအွယ်ကလေးကအသားငါးဆူဘလို့ကြွကြည့်မစားတဲ့သူပါအစာပိုင်းကတော့သူမကြိုက်လို့သာကျွေးမရတာလို့ထင်မိကြတာဒါပေမဲ့အသားငါးသွားဝယ်ခိုင်းတာတို့ရေဆေးခိုင်းတာတို့တော့မှဘလို့မှခိုင်းလို့မချပါဘူးတော့တခါတလေသူပြောတဲ့စကားတွေကြောင့်လဲကျုပ်တို့သူ့ကိုစိတ်ထဲကနေတန်တရာတွေခဏခဏဝင်မိပါတယ်ဒါပေမဲ့သူ့ကိုမေးတိုင်းပါလေအဖေကထွက်မလာခဲ့ဘူးအဲ့ဒါကြောင့်သာဘွားစီကိုခေါ်လာခဲ့တာပါဒီလိုပြောလိုက်တဲ့အခါမှာမိချောမှကောင်းကိုငုံထားတယ်။ဝါမဲ့စိန်ကလည်းမိချောကိုအကဲခတ်လို့နေပါတယ်။ခဏကြာတဲ့အခါမှာမိချောကိုကြည့်လိုက်ပြီးတော့ငါမြေကြီးကလူဝင်စားပဲ။ထို့တော့ပြောလိုက်တဲ့အခါမှာမိချောမှကောင်းကိုမော့လာပြီးအံ့ဩသွားပုံရပါတယ်။ကြီးပါလို့အသားငါမစားတယ်လေဆိုတာကြီးမိဘတွေသိအောင်ပြောပြလိုက်ပါလားငါမြေရဲ့ကြီးရဲ့အရှင်ဘွားကိုလည်းညီမှတ်မိနေတယ်မဟုတ်လားကွဘွားမဲ့စိန်ရဲ့အမေကြောင့်ပဲမိချောမှကောင်းပြန်ပြီးတော့ငုံသွားတယ်မိချောအမိနဲ့တော်ဝင်းကတော့မိချောကိုသာကြည့်နေခဲ့ကြပါတယ်အားလုံးရဲ့အကြည့်တွေကမိချောစီမှာသာရှိနေတဲ့အချိန်မိချောမှကောင်းကလေးပြန်ပြီးတော့မော့လာခဲ့တယ်တော့ပါတော့လေသူမရဲ့မျက်လုံးမှာကြားလူဆက်ဆက်မျက်ရည်များကခိုးအောင်လို့နေချပါတယ်ကျုံမပြောချင်လို့မဟုတ်ပါဘူးဘွားရဲ့ကျုပ်ရဲ့ဘဝအဟောင်းကအတော်ကလေးမှရှုံးညံ့ခဲ့တာကြောင့်ပါမိချောကအတန်လေးတုံတုံကြီးဖြင့်ထိုကဲ့သို့ပြောလာပါတယ်ငါ့အမေပြောမှငါ့အမေတို့အမေတို့လည်းစိတ်ရှင်းပါပေါ့ကွနောက်ပြီးတော့ဘဝကောင်းကိုမှတ်မိတယ်ဆိုတာနဲတဲ့ကံလားငါမီးရဲ့ဘဝဟောင်းကကိုပြုတ်ခဲ့တဲ့မကောင်းမှုမှန်သမျှကိုဒီဘဝမှာဆင်ကျင်လို့ရှာတာမကောင်းပေဘူးလားဘွားမဲ့ဆင်ရဲ့စကားကြောင့်ပဲမိချောမှသူ့မျက်နှာထမရှိတဲ့မျက်ရည်များကိုတုတ်လိုက်ပါတယ်။ပြီးတဲ့နောက်အမေကိုကြည့်လိုက်ပြီးတော့အမေတို့အရန်ကူမှသိကျင်နေကြတယ်မဟုတ်လား။အဲ့ဒါဆိုရင်ကျုပ်ပြောပြပါမယ်။ထို့တော့ပြောကဆက်လက်ပြီးတော့လေ။ကျုပ်ရဲ့အရင်ဘဝနာမည်ကမိချမ်းလို့ခေါ်ပါတယ်။အမလေးမလာဝင်ရဲ့တော့သမီးမိချမ်းကိုထားခဲ့နိုင်ပြီပေါ့။လူအုပ်ကြီးသည်အထောင်းစင်ကိုထမ်းတဲ့ရွာသားတို့ရဲ့အနောက်မှာလိုက်ပါလာခဲ့ကြပြီးတော့ငိုသူကငိုပြင်းစူညံပလောရှိုက်နေခဲ့တယ်။ထိုသူတွေအထက်မှာအသက်ကြီးကြီးမိမတအူကကိုအပေါ်မှာချီပိုးထားတဲ့၅နှစ်ကျော်အရွယ်က
ထလင်းငယ်မှာမိချမ်းပင်ဖြစ်ပါတယ်။မိချမ်းရဲ့အဖေမောစိုးကြီးဥပုံဟောင်းကတော့မျက်နှာကြီးကိုရှုံမမဲ့ဖြင့်မိချမ်းတို့အနီးမှာလိုက်ပါလို့လာခဲ့ရှာတယ်။မိချမ်းရဲ့အမေမလဝင်ဆုံးဖားသွားတဲ့အချိန်မှာမိချမ်းက9နှစ်ကျော်အရွယ်လေးသာရှိပါသေးတယ်။အဲ့ဒီနောက်ပိုင်းမှာတော့မိချမ်းတယောက်မှဖခင်ဖြစ်သူနဲ့အတူချီးပြန်းလို့လာခဲ့ရပါတယ်။အဖေဒီနေ့တော်တက်တာဘာကောင်ရှာခဲ့လဲ။ဒီမလေးသမီးရေတော့ဝတ်ကြည့်လေတော့ဝတ်ကြည့်ကိုရှာခဲ့တာလာကြည့်ပါဦးဒီနားကိုဖခင်ဖြစ်သူကတော့ပြစ်ထွက်လို့ရလာတဲ့တော့ဝတ်ကြည့်ရဲ့ဥကလိစာတွေခွဲပြီးတော့ထုံနေတာကိုမိချမ်းမာထိုင်ပြီးတော့ကြည့်နေခဲ့တယ်သွေးတန်ရရဲ့အသားတွေကိုကြည့်လိုက်ရင်လည်းမိချမ်းမာပြုံးနေပါတယ်ဟာသမီးကဘာတွေပြုံးနေတာတော့ဥဖိုးမောင်သမီးဖြစ်သူကိုမေးတဲ့အခါမှာအဖေသားကောင်မင်းသမီးပြောတယ်အသားစားရတာလေမိချမ်းအရန်ကုန်မှာကြိုက်တာပဲဟာဖိုးမောင်သမီးကတော့ဖိုးမောင်နဲ့တထက်သေးပဲဟိဦးဖိုးမောင်မှာသမီးဖြစ်သူကိုကြည့်ရင်လည်းခြေနှက်စိတ်ဖြင့်ပြောလိုက်ပါတယ်ကလေးဘွားတဲကဖခင်ဖန်းစီလာတဲ့တောကောင်တွေကိုကြည့်လိုက်ရင်မိချမ်းမှာသူ့လည်းပဲဖခင်ကဲသူတောကောင်များကိုတတ်ချင်စိတ်တွေဝင်လာတယ်ဒါကြောင့်မလို့အကြွယ်လေးရှာလာတော့မင်းကလေးတံမဲ့ဖခင်ဖြစ်သူနဲ့အတူမုတ်ဆိုးအလုပ်ကိုဝင်ပြီးတော့လုပ်ခဲ့ပါတယ်အမလေးဖိုးမောင်ရဲ့မိချမ်းကမိန်းကလေးဆိုတာနင်မေ့မြန်နေသလားဟဲ့မုတ်ဆိုးအလုံးနဲ့မိချမ်းကဘာဆိုင်လို့တို့ကြီးတော်ကြီးများကဝိုင်းပြီးတော့ပြောကြပါတယ်အမခမရထင်ရတွေစွတ်မပြောနဲ့ခမရတို့မှာမိချမ်းကိုကကြောက်ကိုအတင်းတင်ခိုင်းနေတာမယုံရင်သူ့ကိုမေ့ကြည့်လိုက်ဝချုံလုံးနေတဲ့မိချမ်းကိုမေးငော့ကပြောလိုက်တဲ့အခါမှာတော့မိချမ်းကတော့မမှုဟန်ဖြင့်ဝါးကိုဆက်ပြီးတော့ချုံးနေခဲ့ပါတယ်မိချမ်းနေအဖေပြောတာဟုတ်သလားကြီးတော်ဖြစ်သူကမေးတော့မိချမ်းမှာခေါင်းကိုနှိမ့်ပြပါတယ်ဟဲ့မိချမ်းကြီးတော်ကြီးကိုအသေးချာပြောစမ်းညီကိုတိုင်ဒီအလုပ်ကိုလုပ်ချင်တာလားဟဲ့ဒါမှမဟုတ်ညီအဖေကအတင်းခိုင်းလို့လားပြောစမ်းကြီးတော်ကြီးကိုကျုပ်ပါသာပြောလို့လုပ်တာပါကြီးတော်ကြီးဟာအဖေလည်းသွားပြီးတော့ပြောမနေစမ်းပါနဲ့ကျုပ်တပေါ်နဲ့ကျုပ်ပါဟဲ့မိချမ်းမိန်းမချမ်းရဲ့ဒါမိန်းမအလုပ်လားဟမ်နေအမေမိလာဝင်တာမြင်တော့လေရင်ကျိုးရှာမှာပဲမိချမ်းရဲ့ကြီးတော်ဖြစ်သူမှပြောရင်းနဲ့ငိုကြွေးပါတော့တယ်ဒီမှာကြီးတော်ကျုပ်အလုပ်ကိုကျုပ်တည်ရဲ့တော့မရှိတော့တဲ့အမေနဲ့ခြင်ပြီးတော့တောက်မနေဆမ်းပါနဲ့ကျုပ်တို့သားအဖကိုအသာလေးလှုပ်ထားလိုက်ဆမ်းပါမိချမ်းရဲ့ပြောစကားကြောင့်ပဲကြီးတော်ဖြစ်သူမှဒေါသထွက်သွားပါတယ်ဟဲ့ဖိုးမောင်ဗျာမနေသမီးကမင်းကလေးတံမဲ့ဒီလောက်တော့မှရိုင်းနေရသလားဟဲ့နင်းကြည့်တော်နေနော်ဒီကောင်မလောက်ကင်နေတာမုတ်ဆိုးအလုံးဟဲ့အေးအခုကတည်းကရိုင်းဆိုင်နေတဲ့မင်းကလေးကအာကုသူအလုံးမှပြောနေလေသူ့ဘဝတွေးတော်မှမတွေးရစရာပဲကဲငါပြန်မယ်ဟဲ့ပြောမြန်ရင်ကို့ဘဝနဲ့ကိုပဲဟဲ့ဒီလိုပြောပြီးတော့ကြီးတော်ဖြစ်သူမှဒေါသတကြီးပြင်ပြန်သွားပါတော့တယ်ကြီးတော်ဖြစ်သူပြန်လေမှပဲသမီးဟာကြီးတော်ကြီးကိုဘာဖြစ်လို့ရိုင်းဆိုင်တွေပြောလိုက်တာလဲသမီးရဲ့အခုလုံးမပြောရင်လေအဖေအမကနောက်လဲလာပြီးတော့ပြောနေအောင်ပါအဲ့တော့တခါတည်းပြောပြလိုက်တော့မကောင်းဘူးလားဖေရဲ့ဦးဖိုးမောင်တယောက်မှတပြင်းကိုသာချလိုက်ရှာတယ်မိချမ်းကတော့အေးအေးလှလှပဲဝချုံကိုဆက်ပြီးတော့ချုံးနေပါတော့တယ်မိချမ်းဘာလဲအဲနင်ထူရာကြီးကလည်းချိုးသွားလိုက်တာရွှဲမနေနဲ့အိမ်နုမပြောဘာလာလောက်တာလဲတငယ်ချင်းဖြစ်သူအင်းတို့လျှောက်လာပြီးမိချမ်းနဲ့စကားပြောနေပါတယ်ဂျော်ရဲပိုင်းကအလူချရင်လေအလူလက်နင်းပါအောင်မလားလို့ဟာငါကဘယ်တုန်းကပါဘူးလို့နင်းကလာမေးနေရတာလေအင်းတို့ရဲ့ဘာလဲနင်းကငါ့ကိုလာပြီးတော့ရွှဲနေတာလားမဟုတ်ပါဘူးဟာငါကမေးကြည့်တာပါတော်စမ်းပါဟဲ့ငါကနင်းတို့လိုဂျော်ရဲအလီလိုက်တဲ့အလုပ်တက်လေတော်ရဲထွက်ပြီးတားကောင်ပြေးရတာကိုပဲကြိုက်တယ်ဟဲ့ဒီမှာငါ့ရဲ့ဒူးလေးကိုတွေ့လားဒီကောင်ကြီးနဲ့တောထွက်ရတာလေငါဘဝမှာအပျော်ဆုံးပဲမိချမ်းရဲ့စကားကြောင့်အင်းတို့မှငေးပြီးတော့ကြည့်နေမိပါတော့တယ်နင်းသိလားမိချမ်းရဲ့နင်းသာဒီမုတ်ဆိုးအလုပ်ကိုမလုပ်ဖက်နဲ့လေမင်းကလေးပီတာနေမယ်ဆိုရင်တို့ကြောင့်မှနင်းကအချောဆုံးဖြစ်မှာပဲဟာဟာအကူကရောမချောလို့လားအင်းတို့မှရဲ့အကူကတော့လေအကူကနင်းကစိတ်ကြမ်း
လူချမ်းကြီးဖြစ်နေတယ်ဒီဟာငါပြောမယ်အင်တို့ရဲ့လူဆိုတာကိုပြောတဲ့အချာနဲ့ပဲဘဝမှာအသက်ရှင်ကြတာဒီတော့နေလေသူများအတွက်မတွေးပဲနဲ့လေကို့အတွက်သာကိုတွေးစမ်းပါဟာနော်အေးပါအေးပါအင်တို့တယောက်မှာတော့တငယ်ချင်းမှမိချမ်းမသိစေဖို့တပ်ပြင်းတစ်ချက်ကိုခပ်ဖွားဖွားပဲချလိုက်ရရှာပါတယ်ဟဲ့မိချမ်းဘာတော့မိချမ်းတယောက်ခြံထဲမှာရှိတဲ့တစ်ပင်အောက်မှာအသားတွေကိုဓာဖြင့်လှီးပြန်နေခဲ့တယ်အဲ့ဒီအချိန်မှာမိမတယောက်ဒီခမိန်စားကိုလက်တစ်ဖက်မှာခံပြီးတော့ခါးကြီးကိုထောက်ပြီးဝိုင်းအပြင်မှာဒေါသတကြီးအော်ခေါ်လိုက်တော့မိချမ်းမှာလှဲ့ပင်မကြည့်ပဲထူးလိုက်ပါတော့တယ်နေငါသားကိုရိုက်လွတ်လိုက်တယ်ဆိုနေကငါသားကိုထိအောင်နေကဘာကောင်မှမလုပ်တော့ဟဲ့ဒီလိုတစ်ဖက်မှာလည်းဒေါသတကြီးအော်ခင်းလို့နေပါတယ်မိချမ်းကတော့အေးအေးလှလှပဲသူမလှုပ်ရှားရှိတာကိုဆက်ပြီးတော့လုပ်နေခဲ့တယ်မိချမ်းကဂယုမဆိုင်လို့တစ်ဖက်မှာလည်းပို့ပြီးတော့ဒေါသထွက်လာပါတယ်ကောင်မမိမချမ်းဟမ်ငါသားကိုများဒင်းကရိုက်လွတ်လိုက်တယ်လေကြားလို့မှကောင်းကြသေးရဲ့လားတော့ကြားလို့မှကောင်းကြသေးရဲ့လားထိုမိမရဲ့အော်ဟင်းနေတဲ့အတန်ကြောင့်ပဲဘေးဝိုင်းမှာရှိတဲ့သူများကလည်းထွက်ပြီးတော့ကြည့်ကြကုန်တယ်မိချမ်းကတော့သူတို့ကိုခယုမဆိုင်နိုင်ပါဘူးဟဲ့ကောင်မနင်ငါပြောနေတာကိုမကြားဘူးလားစိတ်ချမ်းလူချမ်းနဲ့မိချမ်းဆိုတဲ့မအီမရှိတဲ့ကောင်မအီမရှိလို့သာနင်ဒီလိုကြမ်းတမ်းနေတာဟဲ့ဒီလိုအော်ဟစ်တဲ့အခါမှာမိချမ်းမှသူမကင်ထားတဲ့ဓာတ်ကိုလက်မှာခတ်တင်းတင်းဆုပ်ကင်ပြီးတော့ထိုနေရာမှာခက်ဆက်ဆက်ထပြီးချမ်းအပြင်စီကိုထွက်လာခဲ့တော့တယ်။ဓာကြီးကင်ထားတဲ့မိချမ်းကိုမြင်တဲ့အခါမှာအဲ့ဒီမိမလည်းကြောက်လန့်ပြီးတော့အနောက်ကိုဆုပ်သွားပါတော့တယ်။ကြည့်နေတဲ့သူတွေကတော့မိချမ်းပါဆက်ပြီးတော့လှုပ်လိမ့်မလဲသိကျင်နေကြတယ်။မိချမ်းကလည်းအဲ့ဒီမိမအနာကိုခြေတံပြင်းပြင်းဖြင့်ရှောက်လာခဲ့ပါတယ်။မိချမ်းနင်ငါ့ကိုလာပြီးတော့မထိနဲ့နော်။ထိုမိမမှာကြောက်ကြောက်လန့်လန့်អော်ပြီးတော့အနောက်ကိုဆုတ်ခွာသွားပါတယ်မိချမ်းကလည်းအဲ့ဒီမိမရဲ့လက်ပင်ကိုသူ့ရဲ့လက်ဖြင့်ဆုတ်ခိုင်းလိုက်ပြီးတော့တဖက်လက်ထဲကဓာဖြင့်လက်ပင်ကိုရွှဲလိုက်ပါတော့တယ်မိချမ်းငါထုံမိမမှာအတန်မှာတုံတုံကြီးဖြင့်ထွက်ပေါ်လို့လာခဲ့ပါတယ်ရောစမ်းမအောင်ဆက်ပြီးတော့မအေးမရှိလို့ကျုပ်ကကြမ်းတမ်းနေတယ်ဆိုတာလေပြောလေအခုဆက်ပြီးတော့ပြောလိုက်အဲ့ဒါကဒီမှာတော့ခင်ဩတော့သားကိုရိုက်တယ်ဆိုတာလေမိချမ်းကကို့မထီပဲနဲ့ဘသူ့ကောင်မှလိုက်ပြီးတော့မရှိုက်တတ်ဘူးရှင်အေးဒင်းကကြောက်ရမယ်အကျွေးတော်မပေးပဲနဲ့အခုထပ်ပြီးတော့လာယူနေတယ်လေဟွယူပုံကလည်းမိချမ်းကိုများလာပြီးတော့မိမသားဆိုပြီးဒင်းတို့ကိုကြောက်မယ်ထင်းနေပုံရတယ်စောက်ချိုးမပြေလို့ကိုလေမိချမ်းကရိုက်လွတ်လိုက်တာအဲ့ဒါကိုတော့ကမကျင်တတ်ဘူးလားပြောကျင်တတ်ပါတယ်မိချမ်းရဲ့ကျင်တတ်ပါတယ်ဟဲ့နောက်ပြီးတော့လေတင်ပေးရမယ်အကျွေးလဲငါပေးပါမယ်နော်နင်းရဲ့သားကြီးကိုတော့ဖယ်ပေးပါရဲ့ဒေါခင်အောင်ကိုမိချမ်းမှလှုပ်ပေးလိုက်ပါတော့တယ်ဒေါခင်အောင်ကလည်းသူ့ထမိန်စာထဲမှာခောက်လိုက်ထားတဲ့ပတ်စံတချို့ကိုယူလိုက်ပြီးတော့မိချမ်းကိုပေးလိုက်တယ်ပြီးတဲ့နောက်နေရာမှတချို့တဲ့ထွက်ပြေးလို့သွားပါတော့တယ်မိချမ်းကတော့သူ့ချံဝိုင်းနဲ့ပြန်ဝင်သွားပြီးအသားတွေကိုဆက်ပြီးတော့လှီးပြတ်နေတော့တယ်လာပြီးတော့ကြည့်နေတဲ့သူတွေကလည်းအဖြစ်အပျက်အဆုံးကိုမြင်ကြပြီးမို့ပြန်သွားချက်ပါတော့တယ်မိချမ်းရေမိချမ်းဘာလဲအင်းတို့ရဲ့မိချမ်းရှိတဲ့မိဖို့တဲကိုအင်းတို့မှဝင်လာခဲ့တယ်နင်မအားဘူးလားဘာလို့ဖို့လဲငါနင့်ကိုခေါ်သွားစရာရှိလို့ပါဟာနင်ကဘယ်လိုသွားမလို့လဲဟိုလေရွာအနောက်ပိုင်းကမအေးမိစီမှာအထယ်လေးသွားပြီးတော့ကြည့်မလို့အဲ့ဒါဘာလဲထထောလန်းကသွားမှာမလို့ငါ့ကိုလာပြီးတော့ခေါ်တာမဟုတ်လားအေးဟာဟေးအဲ့ဒီထတ်တော်ကထရေတောက်တဲ့အကောင်လေးငါ့ကိုစားကြမှာကြောက်လို့လိုက်ခဲ့ပါနော်နော်မိချမ်းနော်လို့အေးပါဟာအေးပါငါလိုက်ခဲ့ပေးပါမယ်ခဏတော့ဆောင်ဟာထမင်းအိုးချပြီးမှညီနောက်ကိုကြောက်ကလိုက်နိုင်ပါအေးပါဟာနေလိုက်ပြီမယ်ဆိုရင်လေငါချိန်နှက်ပါပြီဟဲ့အင်းနုတယောက်မှာတော့မိချမ်းထမင်းအိုးချပြီးတဲ့အထိဆောင်စားလို့နေရှာတယ်ခမဲအိုးချပြီးတဲ့နောက်မှာတော့လာသွားကြမယ်ဟဲ့နင်းကဓာကြီးကိုဘာလို့ခါးချမှာထိုးနေတာလဲအေးနုမေးလေမေးချင်စရာပါမိချမ်းမဓာတို့တချောင်းကိုထမိန်ဝှက်ထားတဲ့သူ့ရဲ့ခါးချမှာထိုးထည့်လိုက်ခြင်းပဲဖြစ်ပါတော့တယ်အ
โอ้ลามามวยรู้บ่ารู้ตุ้ยแกโลชิยฮอดีทาเนป๊อกโลชะดาบ่อฮะอัมเล่ไม่จั่นเยเนอาจารย์จีก็เลยแกเอ็งนุเนตั้วมาล่ะไม่ตั้วปูล่ะอะห่าตาเปียวรอฮะไม่ตั้วยังง่ามาเลิกเสียฤทธิ์ดีเดอ๋าตั้วมาบ่อฮะไม่จั่นล่ะตั้วจ๋าแม่เนาะเอ็งนุมาเลยตุ้มมาเนี่ยไม่ไล่ต่อมาสู้ราจองမိချမ်းကိုဆွဲပြီးတော့ခေါ်သွားပါတော့တယ်အဖေကျုပ်ခဏလိုက်သွားလိုက်အောင်မေအေးအေးသမီးဖခင်ဖြစ်သူကိုပြောလိုက်ပြီးတဲ့နောက်မှာအင်းနုအနောက်ကိုမိချမ်းကလိုက်ပါလို့သွားတော့တယ်အင်းနုတယောက်မှာတော့မအေးမိအိမ်မှာအထည်ရွှေ့ပြီးလို့ပြန်လာခဲ့ကြရထားတော့အနည်းကိုရောက်တဲ့အခါမှာတော့ဟေးအင်းနုလေးနဲ့မိချမ်းလေးပဲဘယ်ကနေပြန်လာကြတာလဲအေးထထောထဲမှာထွက်လာတဲ့လူနှယောက်အနက်တယောက်မှမေးတဲ့အခါမှာအင်းနုမှနှာခေါင်းကိုလက်ဖြင့်ပိတ်လိုက်ပါတယ်။ရောအနောက်ပိုင်းခဏသွားတာပါ။ဒါပဲနော်။ဒီလိုပြောပြီးတော့မိချမ်းရဲ့လက်ကိုဆွဲကာသွားဖို့အတွက်ပြင်လိုက်ပါတယ်။အဲ့ဒီအခိုက်မှာပဲအစောကမေးတဲ့လူသည်အင်းနုရဲ့ပခုံးကိုသူ့ရဲ့လက်ဖြင့်ခက်ချမ်းချမ်းဆွဲလိုက်ပြီးတော့အရှိမပိတ်ပြီးတော့ရက်လိုက်ပါတော့တယ်။နေပါဦးအင်းနုလေးကလည်းကိုမောင်ချိုကလည်းအခုလိုကြုံတုံးကြုံခိုက်လေးမှာစကားလေးပါလေးပြောပြစေအောင်လားအင်းနူလေးရဲ့ဖဲဆမတော့ကျုပ်တို့သွားပြစေဘူးနေလဲအေးစေးနေပါကိုမောင်ချိုရဲ့အာအင်းနူလေးကလည်းကိုမောင်ချိုမမိုးပါဘူးကွာအမိုးသမားတို့မှအင်းနူနဲ့မိချမ်းတို့ကိုမူးမူးချိုချိုစကားတွေစိုးနေလေတော့မိချမ်းမှစိတ်တို့လာပါတော့တယ်နောက်တစ်ချက်ကိုခောက်လိုက်ပါတယ်ဒီမှာမောင်ချိုနေငါတို့ရှိကဖယ်မလားမဖယ်ဘူးလားဖယ်နိုင်ပါဦးမိချမ်းလေးရဲ့မိချမ်းလေးရဲ့ဟောတိလက်နှုတ်လေးတွေနဲ့တော့လိုက်ပြီးတော့သားကောင်ပြစ်နေရတဲ့အဖြစ်ကိုလေကိုမောင်ချိုကမကြည့်ရဘူးဖြစ်နေတာဟာဒီလိုပြောပြီးတော့မိချမ်းရဲ့လက်ကိုဆွဲပြီးတော့ခံလိုက်ပါတော့တယ်အဲ့ဒီအခါမှာပဲမကြည့်ရဘူးဟုတ်လားအေးမကြည့်ရအောင်ဟာအာဟာမောင်ချိုမိချမ်းနေဟာမိချမ်းလာလာလာဟောကြမယ်မိချမ်းမတော့သူ့ရဲ့လက်ကိုကင်ထားတဲ့မောင်ချိုရဲ့လက်မောင်းတဲကိုသူ့အသင့်ယူလာတဲ့ဓားဖြင့်ထိုးချလိုက်တဲ့အခါမှာမောင်ချိုတယောက်မှသူ့ရဲ့လက်မောင်းမှစိုက်နေတဲ့ဓားကိုကြည့်ပြီးတော့အော်ဟစ်ပါတော့တယ်အဖော်ပါလာတဲ့သူကလည်းမောင်ချိုရဲ့အဖြစ်ကိုမြင်တဲ့အခါမှာကြာရခတ်သွားတဲ့အချိန်အင်းနုမတော့မိချမ်းရဲ့လက်ကိုဆွဲပြီးတော့နေရာမှထပြီးတော့ထွက်သွားတော့တယ်မိချမ်းတို့အိမ်ကိုရောက်တော့မှပဲမိချမ်းရဲ့ဒီဘလို့လှုပ်လိုက်တာလေဟာဒုက္ခပဲအိမ်ထဲကိုဝင်လာချင်းမှပြောလိုက်တဲ့အင်းနုရဲ့စကားကြောင့်ပဲခုံမထိုင်းနေတဲ့ဥပုံမောင်မှမျက်လုံးပြုတ်လို့သွားခဲ့ပါတယ်ဟဲ့အင်းနုညီတို့တွေဘာဖြစ်လာကြလဲငါသမီးမိချမ်းကဘာလုပ်ခဲ့လို့လဲအမရေလေးလေးရေမွေကြိုက်တာတော့မွေကြိုက်တာဟေးမွေကြိုက်တာမွေကဘသူ့ကိုကြိုက်လို့တော့ဦးဖိုးမောင်မှစိုးရင်တချင်းနဲ့ပြန်ပြီးတော့မေးပြန်ပါတယ်အခုဟာကလေမွေးကြိုက်တာတဲ့စိုးတယ်ဦးလေးရဲ့လေးလေးသမီးလေးမောင်ချိုးရဲ့လက်ကိုဓားနဲ့ထိုးခဲ့တာတော့အမလေးဖျားဖျားမိချမ်းရဲ့နင့်အစာငါလေးကြောက်လိုက်တာဟင်ဒါဆိုရင်ငါသမီးမိချမ်းကမောင်ချိုးကိုဓားနဲ့ထိုးခဲ့တာပေါ့အဲ့ကောင်လေးတေးများသွားသေးလားအင်းလူရဲ့မသေးပါဘူးအဖေရဲ့ဒင်းကတောက်ချိုးမပြေလို့လေကျုပ်အချောင်ပြခဲ့ရုံတတ်တတ်ပါ။အုံးမလေးအချောင်ပြတာကိုဓားနဲ့ထိုးเสียလား။ဖယားဖယား။မိချမ်းမိချမ်းညီအစာအဖေရင်လေးလိုက်ပါပြီ။အိုးရင်လဲလေးမနေနဲ့အဖေရေ။ကဲအင်းနုနေလဲပြန်ချီတော့ငါတို့လည်းထမင်းစားတော့မယ်။ဒီလိုပြောပြီးတော့မိချမ်းတယောက်မှာမိဖို့တဲ့ကိုဝင်သွားလိမ့်တယ်။အင်းနုကတော့မိချမ်းအနောက်ကိုလိုက်သွားပါတယ်။ဖြစ်ပါမလားမိချမ်းရေ။ကိုကောင်မောင်ချိုတို့နင့်ကိုရန်လာပြီးတော့ရှားနေမှာဖြင့်အမေဒါရဲလာကြည့်လေဟိုမှာတွေ့လားမိန်းနဲ့ဒူးလေးတွေသားကောင်မပြည့်ရပဲနဲ့ဒင်းတို့အတွက်ဖြစ်ကုန်မှာပေါ့ဟင်နင်ကလည်းဟာတလောက်အတီပြောနေတာကိုမပြောနဲ့ဟာသွားနင်လည်းပြန်ကြည့်တော့အင်းတို့မှလည်းမိချမ်းကိုပြောမရတဲ့အဆုံးမှာပြန်လို့သွားပါတော့တယ်မိချမ်းတို့သားအဖခမဲအတူတူစားပြီးတဲ့နောက်မှာအိုးဖိုးမောင်ကကွက်ပြစ်မှာအိတ်နေတယ်။မိချမ်းကတော့သူမလွယ်အိတ်ကလေးပြဲနေတာကြောင့်အချီပြင်ထိုင်ပြီးတော့ချုပ်နေခဲ့ပါတယ်။လေးဖိုးမောင်လေးဖိုးမောင်
ချတော့ခေါ်တန်ကြောင့်ပဲဥပုံမောင်မှာနိုးလာခဲ့တယ်။ဝိုင်းထဲကိုဝင်မလာပဲအပြင်မှာခေါင်းတည်တဲ့အတန်ကြောင့်ပဲ။ဟေးဘာသူတော်ကွာ။ကြောက်ပါငအေးပါဗျ။အေးဝင်လာလေကွာ။မဝင်တော့ဘူးဗျာ။ငကြီးကလေးဖိုးမောင်တို့တားဖာကိုသူ့အိမ်ကိုလာခဲ့ပါတဲ့။အဲ့လိုခိုင်းလို့ကြောက်လာပြီးတော့ပြောရတာပဲ။ဟေးအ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 ရာဆိုလဲလိုက်ခဲ့ပါမယ်ကွာ။မိချမ်းကြီးလဲကြားတယ်နော်။ကြားပါတယ်ဖေရေကြောက်ကြားပါတယ်ဒီလိုဖြစ်ပေမိချမ်းတို့သားအဖမှာတကြီးအိမ်ကိုရောက်လို့သွားကြတော့တယ်တကြီးအိမ်ကိုရောက်တဲ့အခါမှာတော့မောင်ချိုနဲ့သူ့ရဲ့မိဘတွေကအသင်းရောက်နေကြတာကိုတွေ့သွားပါတော့တယ်ကဲကိုဖိုးမောင်ခမရသမီးအကြောင်းကိုသိပြီမလားဒါမှမဟုတ်ကျုပ်ကပြန်ပြီးတော့ပြောအောင်မလားကျုပ်သိပြီပါပြီတကြီးရဲ့သူတို့ဘက်နဲ့ညှိနှိုင်းပေးပါဗျာကျုပ်အဆင်ပြေအောင်လှုပ်ပေးပါမယ်အဲလေကိုဖိုးမောင်ပြောသလိုပဲချုပ်ကတီရွာရဲ့တကြီးဆိုတော့လေညှိနှိုင်းပေးရမှာပေါ့ရွာတကြီးရဲ့ညှိနှိုင်းပေးမှုကြောင့်ပဲဥဖိုးမောင်မှာငွေအနှဲငယ်ပေးပြီးတော့လျှော်လိုက်ရပါတယ်သမီးဖြစ်သူမိချမ်းအတွက်ဥဖိုးမောင်အတက်နိုင်ဆုံးဆောင်ရွက်လို့ပေးခဲ့ရှာတယ်တော့ပါတော့လေမိချမ်းရဲ့ကြီးတော်ကတော့ဖိုးမောင်ရဲ့နေမလို့ငွေအကုန်ခံရတယ်လို့ဘလောက်ကြမ်းတမ်းနေတဲ့ကောင်မကိုလေမလောက်သားလောက်ရှိအောင်လို့အပြစ်ပေးခိုင်းရမှာဟဲ့အမရချုပ်မွေးထားတာမိန်ကလေးဗျဖြည့်ချင်အပြစ်ပြစ်ထားလို့ဘယ်ကောင်းပါလဲအမလေးနေအခုမှနင့်သမီးမိန်ကလေးဖြစ်ကြောင်းပြောနေတယ်ဒီကောင်မတော့ပြစ်ထွက်နေတာကြောင့်မိန်ကလေးမဟုတ်ဘူးလားဟဲ့ချုပ်လည်းမသိတော့ဘူးဗျာမိချမ်းအတော့အမှန်တကယ်ရှင်လေးမိတယ်ဦးပုံးမောင်ညဉ့်ညူလေးတဲ့အခါမှကြီးတော်ဖြစ်သူကလည်းတပ်ပြင်းကိုချချပါတယ်အဲ့ဒီအခါမိချမ်းတယောက်မှတော့လူလေးတစ်ချောင်းကိုကင်ပြီးတော့ခြံဝိုင်းထဲကထွက်ပါတော့တယ်မိချမ်းဒါပဲလေရှုံပြသွားမလို့အဖေညစာအတွက်ဟင်းကနဲနေပြီနောက်ပြီးတော့ကျုပ်ကအသားရင်းမပါရင်မစားတတ်တာအဖေလည်းသိရတာနဲ့ဒီလိုပြောပြီးတော့ထွက်သွားလိမ့်တဲ့မိချမ်းရဲ့ကြောပြင်ကိုဥပုံးမောင်တယောက်မှဘာစကားမှဆက်ပြီးတော့ပြောနိုင်တော့ပဲငေးပြီးတော့ကြည့်နေခဲ့ပါတော့တယ်မိချမ်းဆိုတဲ့ကလေးမကအတော့ကောင်မှကြမ်းတာပဲ။မိချောပြောပြတဲ့အဖြစ်အပျက်ကိုနားထောင်ရင်းနဲ့ဘွားမယ်စင်ကပြောလိုက်ပါတယ်။မိချမ်းအကြောင်းကအဲ့ထာတဲ့မကသေးပါဘူးဘွားရဲ့။ကြံပါသေးတယ်။အေးကြီးလည်းမောနေပါပဲ။ခဏနားပြီးမှသာဆက်ပြီးတော့ပြောပါအေး။အဲ့ဒီအခါမှာမိချောကရေအိုးစင်ကိုရေးသွားပြီးတော့တောက်တယ်။ဘွားမယ်စင်ကတော့ဆလိတ်ကြီးကိုဖြွာချိုက်ပြီးမိချောကိုကြည့်နေခဲ့တယ်။မိချောရဲ့အမိမှာတော့ဒေါ်ဝင်းချပေးတဲ့လက်ဖက်တော့ကိုစားနေရှင်းကနေညီမလာရကအတော့ကမှကောင်းတာပဲဒီလိုပြောတဲ့အခါမှာဒေါ်ဝင်းမှာခြေနဲ့တဲ့အပြုံးလေးပြုံးသွားချပါတယ်ကောင်းရင်လည်းမြမြသာစားအမကြီးကိုရင်ကျုပ်ထပ်ပြီးတော့တုပ်ပေးပါမယ်ရပါတယ်ညီမရဲ့မိချောအမိကဒေါ်ဝင်းရဲ့လက်ဖက်တော့ကိုအတော့ကမှကတဲ့တွင်နေပုံရပါတော့တယ်သမီးကျော်လက်ဖက်တော့လေးစားကြည့်ဒီအမလာရအတော့ကောင်မကောင်းလေအေးအေးဒီလိုပြောကသူ့သမီးမိချောကိုပင်ကျွေးလိုက်ပါသေးတယ်မိချောကလည်းလက်ဖက်ကိုမီးလိုက်ပါတယ်ဟုတ်တယ်နော်အကြီးလက်ရကအတော့ကောင်မကောင်းတာပဲအမလေးဒါအမေနေရာသလုံးကချေးကျုံနေကြတယ်ဆိုတော့အကြီးကပြောတာပေါ့အေးမပြန်ခင်တော့ထမင်းစားသွားချအောင်နော်အကြီးလက်ရကိုထပ်ပြီးတော့ကျွေးကျင်စိတ်တွေပေါ်လာလို့ပါအေးဒေါ်ဝင်းပြောတဲ့စကားကြောင့်ပဲမိချောတို့မှပြုံးသွားကြတယ်ဘွားမဲစင်ကတော့သူတို့ပြောတင်များကိုနားထောင်ရင်နဲ့သူ့ရဲ့ဆက်လက်ကြီးကိုမင်းပြတ်စေဖို့ဖွာကနေဖွာကနေဖြင့်အငွေတထောင်းထောင်းထအောင်ဖွာဆိုင်လို့နေခဲ့ပါတော့တယ်ခဏမြကြားတဲ့အခါမှာမိချောမှဘွားမဲစင်တို့ကိုမိချမ်းအချောင်းကိုဆက်လက်ပြီးတော့ပြောပြခဲ့ပါတယ်မိချမ်းရှင်အဖေဒီတစ်ခေါက်ညီအဖေနဲ့အတူတော့ပြစ်မလိုက်ရဘူးအိမ်မှာပဲနေကြရမယ်ကြားလားဟာအဖေကလည်းအဖေကမလဲနဲ့မိချမ်းတလေးကကိစ္စနဲ့တည်းငါတတော်ကမှမားကံပဲသိရတယ်ကြီးကမိန်ကလေးပဲငါသမီးရာအိမ်မှာပဲထမင်းဟင်းချက်နေပါသမီးရဲ့သားကောင်ရှာတာအဖေလုပ်ပါမယ်သမီးရဲ့နော်ဖားခင်ဖြစ်သူဥပုံးမောင်ရဲ့စကားကြောင့်ပဲမိချမ်းမှတိတ်ဆိတ်လို့သွားခဲ့တယ်စူးစူးအောင်းအောင်မျက်နှာပေးဖြင့်ထိုင်းနေခဲ့ပါတယ်ဖားခင်ဖြစ်သူတော့ပြေထွက်ဖို့ပြင်ဆင်နေတာကိုလည်းမျက်စိတစ်စုံလိုက်ပြီးတော့ကြည့်နေခဲ့တယ်အဖေရဲ့စည်နာကိုသမီးနားလဲပေးပါမိချမ်းရဲ့နော်
เจ้าเด็ดตาลงอภัยเนี่ยตอบเปลี่ยนหน้าหนีเราอะกูมาทุบปีโดมาไล่หาผู้สูรอภัยมาที่หาผู้สูรอภัยตีเหรอนะอภัยเฮ้ป้าอภัยก็เอเชียงกระเดกมาเกล้าป้าราบิเมอะกูสับปีโดอะมามาขันไอโนบตมีเอที่ร้องงาตมีก็เอ็มมาเป็นเนียมเอ็งเอาลูกลีเป็นลูกบ้าตมีเอโชว์ตัวเปียวปีโดอุปมาว่าทว่าตาปารอเดพากันเพื่อดูกูวิจังก็อารมณ์จะใส่เพี้ยนล้านปีโดจีไรก็ เชิดากูสู้ๆอ่องๆเพียงเป๋สร้างปีโดในไหลปารอเดตัวปารอเลยตัวมาพากันมาเรียดได้เอ็มมาตาเนี่ยแก่ปารอเดอุปโภคมาตัวเดียวตัวละอากูเอข้าอัตโตกูมาจ้าเกเรอข้าได้มามีเจ้าเนี่ยตัวเลยในยาต้องยามยาตาจ้าปารอเดอากูรอตบบ้านยาชินีปารีมีเจ้ายี่อเป๋เข้ามาเข้าดีเลยจีโร่เพื่อตัวเย่สก้าจังเป๋มีเจ้ามาด้วยวิลูตัวเกเร ขนาดจ่าเด็กข้ามาเป้จีโร่เจ้าอภัยกูโตเรียมาไล่ชามเป้ชิบามลามีใจเอ็ดโตกันนับป้าปีตันเอ็ดว่าพี่ลงมาพี่อามาเลยจีโร่ยาเจ้าอภัยเนี่ยตัวนี้จะโตเป็นฮากูมีเจ้ามาโตโตเรียไล่ปวดเอ็ดพี่สิริกูพี่เส้นแค่นี้เด็กจีโร่พี่ตุกาโร่เส้นมังหันเป้จีนี่แค่ป้าเด็กเอ็ดดีเอชิมาเป้มีใจเอ็ดมีใจ เฮ้ประตูเรือวิ่งไกลจ้าลีวันนี้พี่มาเอาไปดูคอเรียต่างจังเป้บีเจนเอจีโร่จีก้าวันนี้กูเวลาใครเลยเจเวลาจ้าเรือตุลีก้าชัวร์ตาต้องเอาพี่นี่ไปเลยทัวร์ตุลีเรก้าโตเรกูทิ้งกูจับไปชัวร์มาพี่นี่ไปดูช่องชาเรือตุลีป้าทัวร์ตุลีเรียนมีนาก้าเยจีฮันพี่นี่ไปรอเลยเฮ้มังบ่าวดูบารีพี่ลาจ้าลาเลยเฮ้ฮู้ฮู้ เฮ้แต่หูหูเนี่ยนี่ดูดิป้าพี่นี่จ้าเราบางป้าดูเนี่ยมีจังก้าเชี่ยนี่เด้โตได้ได้ส่งนี่จ้าเด้ตุลีมาลูมีจังเนี่ยก้าเข้มเงินลูนี่จ้าป้าเด้งาหารู้ดิโตได้รอลีโตเด้โตได้ยาวโตฮะหูหูลีกูบ้างมาสก้าเปียกขันนี่ฮันตุลีเด้เจ้าเนี่ยตุลีก้าเด้เว้ยปีโดมาเปียกเย่จ้าป้าอูป้าพี่จ้าเด้กูเปียก เจ้ากูตีชาเปียบเปียบสามาไม่จังก้าเว้นปีโดไม่ไล่ป่าเด้นี่อภิลิลิผู้มองเลยโบเดมาตีนี่ละฮะตีด่าเลยชักก้าจ้าปีเทนเลยฮะไปดูอภิเดบีเฮาละจีโร่จีเอ้ออาเต็นตัวเลยตอนนี้ดูมีจังเอ้อต่างกันเลยทศเทพทวารุลากี่ป่าเด้เฮาเด้ไม่จังเอ้อราจังอารุรีเลยเนี่ยสิกูชักเช่นเปียลาปีโดเปียวราเป้ อะไรส่วนงาพี่อะไรงาอภัยอะไรงาที่อาจารย์จีบบ่บ่าวบ่าวฮะงารู้ดีแอนนามาเป็นยี่มิวปีเก็บบาร์เดแต่ส่วนนี้อภัยเอ็กโก้ขนาดมาเนื้อดีบาร์เดียร์ด้วยกันเลยงาอภัยกูประตูตัดทะเลพี่ว่าจะมาฮะบีจามาแองกูเจนี่เนี่ยพี่บาร์เดตู้เย่แม่น่าอัตมาเยี่ยยี่ดีกาจ้าดีพาตัวเลยตู้งูใช้ลูกมันดีเก็บบาร์นับเป็นมาชินี่เดจีโดพี่ตู้การอ อเมริกผู้มองเย่ในรถตาอภากูงาเปียวบาดเอชัวมาเกาหยงเกาหวยลีเบเอลูลูลูกสาวจับฮัลโหลอากูรู้อากูรู้เพี้ยบีเย่ทว่าตัวเปียวสก้าโอเคปีโดงูเร็คมาเบี้ยวไงกาลูรีบาเช้าลาจ้ากงบาร์เอโกเป้ากาโรมีจังกูจีไลบาร์เอเนี่ยพี่ตีเร็เป็นน้ำมาเลยที่อสวยตะกูใส่หน้าด้วยเขเร็ทว่าตัวเปียวบีมีจังเอ็ดเล็กเอกู พี่สิริคุณเทพีไล่ไปเลยแล้วเทมาสิเดอเสกูมีจังก็จีไล่เจ้าเข้ามาตัววะตัววะเป้ว่าเป็กูตัดตาเทมบ่ไม่จับบ่หาทว่าตัวเปียวปีโดดูเลยเนี่ยแล้วนาทีกูจูบีมีจังมาทว่ากว่าตัวปารอเดมีจังเฮ้ท้าเป็กูเลยเป็กูตามลูเลยมีจังข้อจะบ่หงเฮ จีโร่จีมามีจังเอ็นนั่นเองกูโอเคปีโดข้อนี้เกเรตัวบาดตัวเล่มีจังก้าเรียบยานลูเป็นเล็บปีโดมาจีเก็บบ้าตัวมาตัวลูเร่เนี่ยกูเชี่ยนข้าจะเชี่ยนปีโดอังกูจะเจเจตัวเอ๋อสวยกูเล่แล้วมาจีเจ็บบ้าสู้กันทายเสียปีโดตัวนี้เกเรอะไรส่วนมีจังก้าเป็กกูชอบปารอมีชอบเปลี่ยนมีจังอาจารย์กูน่าท้องเย่ตัวเองก้ามีเลยปารอความเมื่อสังอารอมีชอบพี่เมื่อสก้ากูตาน่าสงลูนี่เกเร
Dilo aji ye. Mi jang a dore go wen dwa ke de. E ma tu ape go tat de taw a ji go sha da bo. E le, a di mi jang a nyi so, nyi ga a jin bwa go mat mi de so ro. Dore de ma ba ri sat pi lo phit ja ti de le so ra pyo pya sa ma a e. A yi ti jan lo ba. Do wen ma do mi cho pyo di go, a ma lo a ma ya han phin pyo ba do de. Mi cho ga do do wen go. Chou pyo pya ba me a ji ye.မိချမ်းတော်တဲ့ကိုဝင်သွားပြီတော့မိချမ်းတယောက်မှာတော့တော်နဲ့ထဲအထိဝင်လာခဲ့တယ်ဖားခင်ဖြစ်သူကိုတတ်တဲ့တော်ဝက်ကိုရှာဖို့မှန်တင်းလို့ထားပါတယ်မနက်ပိုင်းကဖားခင်ဖြစ်သူရဲ့မြေပုံလို့ထင်ရတဲ့နေရာကိုမိချမ်းမှာရောက်ခဲ့သေးတယ်တလောကရွာထားတဲ့မိုးကြောင့်မြေမှာပေါ့နေပါတယ်အဲ့ဒီမြေပုံပြီးမှလူချီရအချို့နဲ့မလမ်းမကန်အပင်အောက်မှာတော့တော်ဝက်ချီရကိုမိချမ်းမှာမြင်ခဲ့လေတော့တယ်အဆွေကျိုးထားတဲ့တော်ဝက်မလို့အခြားသောဝက်တွေနဲ့မမားနိုင်ပါဒါကြောင့်မလို့မိချမ်းမအသေးအချာရှာပွေလို့နေခဲ့တယ်အခုလေတော်ဝက်ကိုရှာရင်းနဲ့ဖားမိခဲ့တဲ့တောချန်နှကောင်ရဲ့လက်ပင်ကိုဓားဖြင့်လှိပြီးတော့သွေးတွေကိုတောက်နေပါတော့တယ်သွေးတွေကပါးစပ်မှာပေးချမ်းနေပြီးမိချမ်းကတော့အရသာတွေ့နေပုံပါတောချန်နှကောင်ရဲ့လက်ပင်မှာကြာဆင်းနေတဲ့သွေးတွေကိုတောက်ပြီးမှမိချမ်းမနေသာထိုင်သာရှိသွားပုံရှာပါတယ်ပြီးတော့မှတောချန်နှကောင်ကိုပြီးဖို့အပေါ်မှာမကြက်တကြက်ကင်လိုက်တယ်။အဲ့ဒီမကြက်တကြက်ကင်ထားတဲ့အသားတွေကိုလည်းမိချမ်းကကြိုက်နေတတ်တဲ့ပုံပါပဲ။တော်သေးကိုရောက်တာကြားတဲ့အခါမှာမိချမ်းရဲ့စိတ်ကပိုပြီးတော့ကြမ်းတမ်းလို့လာခဲ့တယ်။ဝက်ချုံအရှိကြီးတစ်ချောင်းကိုကင်ပြီးတော်ဝက်ကိုရှာတတ်ပါတယ်။ဥပမာတော့လေရှာပွေးနေတဲ့တော်ဝက်ကမတွေ့ပဲနဲ့အခြားသောတော်ကောင်များကသာတွေးရှိခဲ့ရပါတော့တယ်။ဟင်?ဟို။ဘွားကဘာကြည့်လဲ?အာအေးအေးစပင်းတွေကဖွာလောင်ကျက်ပြီးတော့လူကအရင်နဲ့မတူတဲ့မိချမ်းကိုမြင်တဲ့အခါမှာထင်းခေါက်လာကြတဲ့သူတွေကြောက်လန့်တခြားပြေးကုန်ကြတယ်။ထိုသူတို့ကိုမိချမ်းခရုတောင်မှမဆိုင်ခဲ့ပါ။သူမစိတ်ထဲမှာတော့အစွဲပဲ့နေတဲ့တော်ဝက်သာရှိနေပါတော့တယ်။ဒီလိုနဲ့ပဲတရက်မှာတော့အဲ့ဒီတော်ဝက်ကိုမိချမ်းတွေ့လိုက်တယ်။တော်ဝက်ရဲ့အနောက်မှာတိတ်တဆိတ်လိုက်လာခဲ့လေတော့တော်ဝက်အမကြီးနဲ့တော်ဝက်ပေါက်ဆာများကိုမိချမ်းပြလိုက်ကြပါတော့တယ်ဖခင်အတွက်လက်စားချေချင်နေတဲ့မိချမ်းပါလေတော်ဝက်အထင်းနဲ့အမကိုဒူးလေးဖြင့်ချိန်ပြီးတော့ပြက်လိုက်တယ်တော်ဝက်အမကတော့ဒေးချာမှာဘိုင်းကနေလဲကြသွားတော့လေတော်ဝက်အထီးကတော့သူ့ရဲ့ကြောကုန်းမှာသာထိမှန်သွားသည်မို့မိချမ်းရှိရာကိုသွေးဦးသွေးတန်းဖြင့်ရံမူပြီးတော့တိုက်ခိုက်ပါတော့တယ်အဆွဲကျိုးနေပြီးတော့ဒေါသထွက်နေတဲ့တော်ဝက်အထီးသည်မိချမ်းကိုအဆွဲတစ်ချောင်းဖြင့်လိုက်လံပြီးတိုက်ခိုက်ပါတယ်မိချမ်းနဲ့တော်ဝက်အထီးတို့သူနိုင်ငါနိုင်ချိုးစားနေတဲ့အချိန်မှာမိချမ်းမဝချွန်ဖြင့်တော်ဝက်အထီးရဲ့ဦးခေါင်းကိုစိုက်ချလိုက်နိုင်တယ်။ဝချွန်စိုက်ပြီးတော့သေဆုံးသွားတဲ့တော်ဝက်အထီးရဲ့ခေါင်းမှာချဆင်းနေတဲ့သွေးတွေကိုလည်းမိချမ်းကအာရဝမ်းသာစွာလက်ပြန်ခံပြီးတော့တောက်လိုက်ပါတယ်။ပြီးတဲ့နောက်မှာကောင်းကင်ကိုမှော့ပြီးတော့ခြေလောင်တဲ့အတန်ကြီးဖြင့်ရှင်မောလိုက်ပြန်ပါတယ်။မိချမ်းရဲ့နှပေးမှာတော့တော်ဝက်အထီးနှစ်ကောင်နဲ့တော်ဝက်ပေါက်စာလေးတွေသာရှိနေခဲ့တယ်။အဲ့ဒီအဆွဲကျိုးနေတဲ့တော်ဝက်ကြီးရဲ့ခေါင်းကိုဖြတ်ချူလိုက်ပြီးတော့နေရမမိချမ်းမှထွက်လာခဲ့တော့တယ်။တော်ဝက်အသေးတွေကို၎င်းတော်ဝက်ပေါက်ဆာတွေကို၎င်းမိချမ်းကထားချစ်ပြီးတော့တော်ဝက်ကောင်းကြီးကိုလက်တစ်ဖက်မှဆွဲပြီးကြံတဲ့တစ်ဖက်မှလည်းသွေးတွေပေးချမ်းနေတဲ့ဝချုံကြီးကိုကင်ပြီးတော့တလားချင်းလှမ်းပြီးတော့ရှောက်လာနေပါတယ်။ထုံနှုံးပြင်းသွားနေတဲ့အချိန်မှာဘိုင်းကနေမြေပေါ်ကိုလဲကျသွားခဲ့တယ်။ပတ်လက်အနေအထားကြသည်မို့မြင်းနေရတဲ့ကောင်းကင်ကိုမျက်စိလေးပုတ်ခတ်ပုတ်ခတ်ဖြင့်မိချမ်းမှကြည့်နေခဲ့တယ်။ခဏကြာတဲ့အခါမှာမျက်စိတွေလည်းပိတ်သွားပြီးတော့မိချမ်းရဲ့အသက်ရှူနှုန်းကလည်းရက်တန့်လို့သွားပါတော့တယ်။ဟေးဒါဆိုရင်မိချမ်းကတောထဲမှာပဲသေသွားတာပေါ့။နေအောင်အေးမိချမ်းကဘာလို့သေရတာလဲမိချောရဲ့။ဒေါ်ဝင်းကမိချောကိုမေးလိုက်ပါတယ်။မိချမ်းကတောထဲမှာအစာရေသာသေချာတောက်စားတာမရှိခဲ့ဘူးအကြီးရဲ့။တောဝက်ကြီးကိုပဲတတ်ချင်စိုးနဲ့နေခဲ့တာ။သားရဲရဲ့သွေးတွေကိုတော့အစာလေးနည်းနည်းစားနဲ့သူ့ရဲ့လက်စားချေချင်စိတ်ကပြင်းထန်နေခဲ့တာလေမိချောအတန်ကတိုးဖြောလို့သွားခဲ့တယ်အဲ့ဒီအခါမှာဘွားမေစိန်ကအင်းမော်လေလူတွေရဲ့စိတ်အာရုံကအဲ့ဒီလူအပေါ်မှာအတော်လေးထိရောက်တာကွအခုလေကြည့်လေစိတ်ချမ်းလူချမ်းနဲ့မိချမ်းတယောက်ဖေးအတွက်လက်စားချေချင်စောနေပဲတော့နဲ့ကြည့်တယ်မှာမိန်ကလေးတမ်းမင်းနေခဲ့ရတယ်အမှန်သူ့နေရာမှာဆိုရင်လေဒီလိုတော်ကြီးထဲမှာတက်ရောက်တယ်ဘသူကနေနိုင်မှာတော့နောက်ဆုံးကြသူ့ရဲ့စိတ်တွေက
ကြောက်ခရဲဖြစ်လာပြီးတော့သွေးတွေတောက်မချက်တဲ့အသားတွေစားနေလေ။ကျုပ်ဘဝကငယ်စဉ်ကတည်းကထိုးလိုက်သားရွယ်တွေကိုတတ်နေ။ဟောမသေးခင်ကလည်းဒီအကောင့်တွေရဲ့သွေးတွေကိုအစိမ့်တောက်ပြီးတော့နေခဲ့ရတယ်။အသေးအချာစဉ်းစားကြည့်ပြီးတော့ကျုပ်ရဲ့ဘဝဟောင်းကတတိဆန်တတာပဲဖြစ်ခဲ့ရပါတယ်ဘဝရဲ့။ပေလွန်ပြီးတော့လေဒီအတိတ်ရဲ့အချိန်တွေကြောင့်ပဲပြန်ပြီးတော့အာကုတ္တဝက်ကိုပြန်ပြီးတော့ပေးဆက်ခဲ့ရပါသေးတယ်။ဒါကြောင့်မလို့လေအခုဘဝမှာအသားငါစားမှာကုတော့မှအရန်ကုန်မှာကြောက်နေပြီပါတယ်ရှင်။မိချောပြောပြတဲ့မိချမ်းရဲ့အချောင်းကိုမိချောအမိနဲ့ဘွားမဲဆိုင်တို့သိရှိလို့သွားကြတော့တယ်။ဘွားမဲဆိုင်မှာဆက်လက်ပြီးတော့ဒီမဲအေဘဝဟောင်းကမိချမ်းဆိုရင်အခုဘဝအစ်စ်မှာညီကမိချောဖြစ်နေပြီလေ။ဒီတော့ကုသိုလ်အကုသိုလ်ကိုအသေးအချာခွဲခြားနိုင်ပြီလေမိလေးရဲ့ညီဘွားလေးကိုမိချမ်းနဲ့မတူအောင်သာနေထိုင်လိုက်ပါကွယ်ဒါဆိုရင်အစဉ်ပြေးလာလိမ့်မယ်လို့ဘွားပြောရဲပါလေအေးဘွားမဲ့ဆိုင်ရဲ့စကားကြောင့်မိချောမှာပြုံးသွားတယ်မိချောရဲ့အမေကလည်းဘွားပြောတာမှန်တယ်တမီးရဲ့အမေလည်းလေအိမ်ပြန်ရောက်ရင်တမီးမကြိုက်တဲ့ဟင်းတွေမချက်ဖို့မစားဖို့တမီးအဖေကိုပြောပါမယ်တမီးလေးသာဒီဘဝမှာတမီးလေးဖြစ်ချင်တယ်လို့နေပါကွယ်အမေတို့လက်ခံပါလေကွယ်မိခင်ဖြစ်သူရဲ့စကားကြောင့်ပဲမိချောမှဝမ်းသာသွားပုံရပါတယ်သူမကခေါင်းလေးကိုတငိမ့်ငိမ့်ငင်းနေပြုံးနေခဲ့တယ်ထိုနေ့ကမိချောတို့သာအမေမပြန်ခင်မှာဒေါ်ဝင်းကထမင်းပွဲကိုအတိအချပြင်ဆင်ပြီးတော့ကျွေးပါတော့တယ်သို့ပါတော့လေအသားဟင်းတော့မပါခဲ့ပါစားတော့ပြီးတဲ့အခါမှာပဲမိချောတို့သာအမေကဘွားမဲဆိုင်ကိုနှုတ်ဆက်ပြီးတော့ပြန်သွားကြပါတော့တယ်ဘွားမဲဆိုင်ကတော့ခွက်ပြင့်ပါအချမ်းရည်လေးတောင်းရင်နဲ့မိချမ်းနဲ့မိချောကိုနှိုင်းရှင်ကြည့်ကညနာအထက်မှာအပြုံးလေးတပွင့်နဲ့ပဲမိချောလေးဘဝအေးချမ်းပါစေလို့ဆုတောင်းလိုက်ပါတော့တယ်ဟုတ်ကဲ့ပါခင်ဗျာစာရေးသူရင်မင်းကမလို့ရှင်းသားထားတဲ့ဘွားမဲ့စိတ်နဲ့စိတ်ချမ်းလူချမ်းမိချမ်းဆိုတဲ့ဇာတ်လမ်းလေးကတော့ဒီနေရာမှာတင်ပြီးဆုံးလို့သွားပါပြီခင်ဗျာဇာတ်လမ်းလေးကိုဆောင်းနားထောင်ပြည့်အတွက်အားလုံးကိုကျေးဇူးတင်ပါတယ်စီရင်တက်ဆက်သူကတော့ကျွန်တော်ထပ်အောင်ပဲဖြစ်ပါခင်ဗျာ